အားလုံးပဲမင်္ဂလာပါ2021ဒီဇင်ဘာ6ရက်နေ့ဟာကျွန်တော်ရဲ့အမှုတော်ဆောင်ခြင်း25နှစ်ပြည့်ဖြစ်ပါတယ်အဲ့ဒီအမှုတော်ဆောင်ခြင်း25နှစ်တိုင်ပို့ဆောင်ပြီးတဲ့ဖျားရှင်ရဲ့နာမကိုချီးမွမ်းတယ်လို့ဒီ25နှစ်တွင်မှာကျွန်တော်တွေ့ကြုံခဲ့တဲ့အရာတွေကျွန်တော်ကိုဖျားစကားပြောတဲ့အရာတွေနှုတ်ကပတ်တော်အပြည့်တွင်တင်တဲ့အရာတွေကိုเนาะအတူချုံတတ်တည်ခံဝေငှနေခြင်းဖြစ်ပါတယ်ဆိုတော့ဒီနေ့မှာယုံကြည်သူတယောက်ဖြစ်လာပြီเนาะဖျားတခင်နဲ့တွာလာတဲ့အခါမှာအောင်မြင်တဲ့ဖျားကောင်းကြီးပေးတဲ့အန်ဒီယေဒီအခက်ခဲတွေလောကရဲ့เนาะချင်းချောက်မှုတွေစာဒမာနရဲ့လဲကွက်ဒီကနေပြီးတော့လွတ်မြောက်ဖို့အတွက်ဘလို့အသက်ရှင်မလဲဘလို့အသက်ရှင်ခဲ့တယ်လဲเนาะဆိုအဲ့ဒါလေးကိုကျွန်တော်အနှဲငယ်ပြခြင်းတယ်အဲ့ဒါကတကယ်ဘဝအသက်တာမှာလည်းအားလုံးအတွက်အရေးကြီးတဲ့အရာလေးဆိုတော့ဒီကျမ်းပိုက်ကကျွန်တော်ရဲ့เนาะအမြင်ကိုဖွင့်ပေးလိုက်တယ်ဆိုတော့ဒီကျမ်းပိုက်ကဘာလဲဆိုတော့ယောဟန်ခန်းကြီး30ငယ်29 28ပေါ့เนาะငါတို့သည်ငါစကားတန်ကိုနားထောင်၍ငါနောက်သို့လိုက်ကြ၏ထိုသူတို့ကိုငါတည်ထာဝရသက်ကိုလည်းငါပေးသူတို့သည်ပျက်စီးခြင်းနဲ့အစင်မပြတ်ကင်းလွတ်ကြလိမ့်မည်အဲ့ဒါကျွန်တော်အတွက်တိတ်ကောင်းတဲ့ဘုရားဖွင့်ပြချက်ယူဆောင်လာတဲ့ကျမ်းပိုက်တစ်ပိုက်ဖြစ်တယ်ကျွန်တော်ကအရင်ကထင်တာဘုရားတန်ကြားတယ်ဆိုတာကနော်အောင်မြင်တဲ့အမှုတော်ဆောင်ကြီးတွေ prophet ကြီးတွေတကယ်ကိုနော်အတ္တတန်ရှင်းတဲ့သူတွေနော်အယံစက္ကနိုင်တဲ့သူတွေအစာရှောင်နိုင်တဲ့သူတွေဖျားတခင်အထူးရွေးချယ်ထားတဲ့သူတွေကပဲကြားနိုင်တယ်လို့ထင်ခဲ့တာနော်ပြောင်းလဲကစားမှလည်းအဲ့လိုပဲထင်ခဲ့တယ်နော်ဒီကျွန်တော်အမှုတော်ဆောင်ကစားမှဒါပြပြန်ဒီချမ်းပိုက်လေးရပဲကျွန်တော်စကားပြောတယ်မဟုတ်ဘူးငါသားတိုးတိုင်းတိုးဆိုတာကယုံကြည်သူတွေပြောတာတိုးထိန်ကဖျားတိုးဆိုတာကယုံကြည်သူတွေဆိုတိုးဆိုတာကကိုယ့်ကိုယ်လည်းမကာကွယ်နိုင်ဘူးနော်အဆွဲလည်းမရှိဘူးလက်သေးလည်းမရှိဘူးနော်တခါတည်းအစိတ်လည်းဘာမှမရှိတဲ့ကိုယ့်အကူမကာကွယ်နိုင်တဲ့တတော်ကျွန်တော်တို့ကလည်းအဲ့လိုပဲနော်အဲ့တော့ယုံကြည်သူအားလုံးကတိုးယုံကြည်သူအားလုံးကိုတိုးနဲ့ပုံဆောင်တယ်တိုးထိန်ကဖျားဒီမှာကျမ်းစာကအမှုတော်ဆောင်နေပဲငါအတန်ကြားမယ်လို့မပြောဘူးအမှုတော်ဆောင်နေဆိုတိုးထိန်နေလို့ပြောမှာပေါ့နော်တိုးထိန်မဟုတ်ဘူးတိုးအဲ့တော့အဓိပ္ပာယ်ကဘာလဲဆိုယုံကြည်သူတိုင်းငါတိုးလို့ပြောတယ်ဖျားသခင်ရဲ့ယုံကြည်သူဖျားသခင်ကိုတကယ်ယုံကြည်တဲ့ဖျားသားသမီးတိုင်းဖျားအတန်ကိုကြားပြီးတော့နားထောင်တတ်တယ်သူ့နောက်လိုက်တယ်ဒါကြောင့်အဲ့ဒီကျမ်းပိုက်ကကျွန်တော်နှလုံးသားထဲမှာလာပြီးဘာဖြစ်တာလဲဆိုတော့ဟုတ်တာပဲငါကတကယ်တိုးဖြစ်မယ်ဆိုရင်ငါကတကယ်နော်ဖျားသခင်ရဲ့ရွေးချယ်တဲ့အထဲမှာနော်အသွေးတော်အဖြစ်ရွေးချယ်တဲ့တဲမှာအသွေးတော်အဖြစ်စေးကြောတဲ့အထဲမှာပါတယ်အဲ့ဒါကိုယုံကြည်တယ်ဆိုရင်ငါဘာဖြစ်လို့ဘုရားတန်မကြားမှာလဲငါဘာဖြစ်လို့ဘုရားတန်ကြားခွင့်နော်မရှိဘဲနေရမှာလဲဆိုအဲ့ဒီမှာအမြင်ဒိန်းဆိုပွင့်သွားတော့အဲ့ဒီနေ့ကစပြီးတော့ကျွန်တော်နေ့စဉ်ဘုရားကိုစကားပြောတဲ့အခါမှာဆုတောင်းတယ်ဆိုတာကိုကပဲပြောတာမဟုတ်ဘူးအပြန်လန်နော်ဘုရားတခင်ရဲ့စကားပြောတော့လဲနားထောင်ဘုရားတခင်ဘာပြောမလဲကျွန်တော်ဘောအတွက်ကျွန်တော်ကလည်းဘုရားကိုစကားပြောတယ်ဖယားကလည်းကျွန်တော်ကိုအပြည့်နဲ့ကျွန်တော်အချိန်ပေါင်းများစွာဖယားရဲ့အတန်ဖယားရဲ့ဖွင့်ပြချက်ဖယားရဲ့လမ်းညွှန်မှုရခဲ့တယ်။ဒါကြောင့်အဲ့လိုဖယားအတန်ကြားမှာပဲနော်နောက်လိုက်တယ်ဆိုတာငါနောက်လိုက်တယ်ဆိုတာခိုင်ကျွန်တော်တို့ကယေရှုနောက်လိုက်တယ်ဆိုတာကနော်ကားတိုင်းထမ်းပြီးခရစ်တော်နောက်လိုက်ရမယ်လို့သချင်းသာဆိုတာဘလို့လိုက်ရမှန်းမသိဘူး။အတန်ကြားမှာပဲနောက်လိုက်လို့ရတယ်။ကြည့်နော်အတန်မကြားဘဲနဲ့နောက်လိုက်လို့မရဘူး။ဒါကြောင့်ခရစ်တော်နောက်လိုက်တယ်ငါခရစ်တော်နောက်လိုက်နေလားမလိုက်နေဘူးလားလို့စမ်းစစ်မယ်ဆိုရင်ဘာကိုစမ်းစစ်ရမလဲငါဖျားတန်ကြားလားမကြားလားဆိုတာကိုစမ်းစစ်ရမယ်ဖျားအတန်မကြားဘဲနဲ့သင်ဟာခရစ်တော်နောက်လိုက်တယ်ဆိုတာဖြစ်နိုင်စရာဘာကြောင့်မှမရှိဘူးသူ့ရဲ့ process ကအတန်ကြားမှာပဲတိုးနဲ့တိုးထိန်ကအတန်နဲ့ဆက်သွယ်တယ်သွားမယ်စားမယ်နားမယ်အဲ့ဒါအားလုံးအတိုးထိန်ကအတန်ပေးတယ်အဲ့တိုင်းပဲသူကစီးချက်ညီအဲ့ဒီအတန်ကိုနားမလဲဘူးအဲ့အတန်တိုင်းမလုပ်တဲ့လူကကြံခဲ့တယ်အဲ့အတန်မလုပ်တဲ့လူကနော်ပျက်စီးခြင်းရောက်သွားတယ်ကြောင့်ငါတိတယ်တဲ့ငါနောက်လိုက်မယ်တဲ့အဲ့တို့တွေကပြီးတော့ထာဝရသက်ကိုလည်းငါပေးတယ်တဲ့ထာဝရသက်ဆိုတာဘာလဲဖျားသခင်နဲ့ယဉ်ဤကျွမ်းဝင်ခြင်းဒါကြောင့်ဖျားတန်မကြားဘဲနဲ့ဖျားနောက်လိုက်လို့မရဘူးဖျားတန်မကြားဘဲနဲ့ဖျားနဲ့တကယ် intimacy ဆိုတဲ့ယဉ်ဤကျွမ်းဝင်မှုမရနိုင်ဖျားသခင်နဲ့ fellowship မရနိုင်ပြီးတဲ့အခါဘာပြောလဲဆိုတော့ပျက်စီးခြင်းနဲ့ကင်းလွတ်မယ်ကြည်စမ်းဒီနေ့လောကကြီးမှာချင်းချောက်နေတဲ့ပျက်စီးစရာတွေအများကြီးပဲ
နော်အသက်အန္တရာယ်ပျက်စီးတာဥစ္စာစည်းစိမ်ပျက်စီးတာအိမ်တောင်ပျက်စီးတာအိုးအများကြီးပဲပျက်စီးခြင်းချင်းချောက်နေတာအဲ့ဒီပျက်စီးခြင်းတွေအားလုံးကကယ်လွတ်ဖို့အတွက်အရေးကြီးဆုံးကပါလေဘုရားတန်ကြားဖို့ပဲဆိုတော့ကျွန်တော်ဘုရားမှာလေဘုရားရဲ့အတန်ကိုကျွန်တော်အချိန်ချင်းဘုရားတန်ကြားရဲဆိုတော့ကြားနိုင်တဲ့နော်အတန်လည်းရှိပါတယ်အတွင်းထဲကနိုးစော်တာလည်းရှိပါတယ်တခါပလေဘုရားကကျွန်တော်အိမ်မက်ယူပါအောင်နဲ့လည်းစကားပြောတဲ့အချိန်ရှိပါတယ်အချိန်ချင်းဘုရားသခင်ကအိမ်မက်နဲ့လည်းကျွန်တော်စကားပြောတယ်ကြောင့်မနေ့အိယာထားလာတဲ့အခါမှာရုပ်ရှင်ကြည့်တယ်လို့ပဲအကုန်မှတ်မိတယ်အိမ်မက်ကနော်အကုန်သိတယ်နော်ပြီးတဲ့အခါမှာအားလုံးပြပြတသားသိတယ်နော်ပြီးတော့အထက်မှာငြိမ်သက်ခြင်းရှိတယ်ငြိမ်ဒါဘုရားသခင်ပြီးတယ်ကြောင့်အဲ့လိုငြိမ်သက်ခြင်းရှိတယ်ဟိုကြောက်လန့်ထိန်လုတဲ့ဟာတွေဘုရားသခင်စီဘလို့ဘုရားသခင်ကြောက်တဲ့စိတ်သဘောမပေးဘူးနှစ်ဒီခန်းကြီးတည်ငယ်ခုနှစ်မှာနော်အဲ့တော့ကြောက်တယ်စိုးရိမ်နေအဲ့ဒါဘုရားစီရလာတာမဟုတ်ဘူးငြိမ်သက်တယ်တကယ်ကိုစိတ်ချမှုရှိတယ်။အိုးငါ့ကိုဘုရားစကားပြောတယ်ဆိုတာကိုသိတယ်။ဒါဘုရားငါ့ကိုလှုပ်ပေးမဲ့အရာပဲဆိုတာသဘောပေါက်တယ်ဆိုရင်နော်အဲ့ဒါကဘာဖြစ်လဲဆိုတော့ဘုရားကအိမ်မက်နဲ့ဘာဖြစ်တာလဲဆိုစကားပြောတာ။အိမ်မက်နဲ့စကားပြောတာ။ပြီးတဲ့အခါမှာတစ်ခါလေတရားဟောဆရာတဲ့ကတရားဟောနေတဲ့ဒိန်းဆိုကိုယ်ထဲမှာစကားလာပြောတာ။အဲ့ဒါလည်းရှိတယ်။ပြီးတော့ကျမ်းစာဖတ်ရင်လည်းဘုရားစကားပြောတယ်။69ရာခိုင်နှုန်းကတော့ကျွန်တော်ကကျမ်းစာဖတ်ရင်လည်းဘုရားတန်ကြားတယ်။နော်ပြီးတဲ့အခါမှာနော် prophet တယောက်အားဖြင့်လည်းဘုရားတန်ကြားတယ်ကောင်းကင်တမန်အားဖြင့်လည်းဘုရားတန်ကြားတဲ့အချိန်ရှိတယ်ကောင်းကင်တမန်မာရိရှိပေါ်လာပြီးစကားလာပြောတယ်နော်ဘာဆက်လုပ်ရမလဲဆိုတော့ဘလို့သူ့နောက်လိုက်နိုင်မလဲဘလို့သူနဲ့နော်အမှုတော်နဲ့မှာပါဝင်လို့ရမလဲဆိုတဲ့ instruction တွေကိုလည်းကောင်းကင်တမန်တွေဆေးလုပ်ပြီးဟောကျမ်းစာထဲမှာအချင်းချင်းနော်ကောင်းကင်တမန်တွေဆေးလုပ်ပြီးဘုရားခင်ကစကားပြောတယ်ကျွန်တော်မဿဲမာကုလုကာယောဟန်တမန်တော်9ကျမ်းထဲမှာ18ကြိမ်ကောင်းကင်တမန်ထင်ရှားပြီးစကားပြောတယ်နော်ကောင်းကင်တမန်အားဖြင့်လည်းဘုရားကဘာလို့လဲစကားပြောတယ်ပြီးတော့ဖန်ဆင်းထားတဲ့နီလာကျေစကြဝဠာနဲ့စကားပြောတယ်နော်ထူးဆန်းတဲ့ဂျေကြီးပေါ်ပြီးယေရှုမွေးမယ်ဆိုတာစကားပြောခဲ့တယ်အဲ့ဒါပါလေဖန်ဆင်းထားတဲ့အရာနဲ့ဘုရားစကားပြောတာဒါကြောင့်ဘုရားကနီလန်ပေါင်းစုံနဲ့ကျွန်တော်တို့စကားပြောတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဘုရားတန်ကြားဖို့အယံအရေးကြီးတယ်အယံအရေးကြီးတယ်ကျွန်တော်ဘုရားမှာအချိန်ပေါင်းများစွာဘုရားတန်ကြားပြီးတော့နော်ပျက်စီးခြင်းကလွတ်ခဲ့တာအသက်အန္တရာယ်ကလွတ်ခဲ့တာနော်ပြီးတဲ့အခါမှာနော်ဒုက္ခကလွတ်ခဲ့တာအများကြီးရှိတယ်ကောင်းချီးရခဲ့တာအများကြီးရှိတယ်နော်အဲ့ဒီတည်းကဆိုရင်နော်ကျွန်တော်အချို့ပေါ့နော်အချိန်မရှိဘူးဆိုတော့အများကြီးမပြောတော့ဘူးဘုရားသခင်ကျွန်တော်ဘုရားကိုလမ်းညွှန်တဲ့အရာတွေနော်ဥမာခရားပြည်မှာနေဖို့ဘုရားသခင်ကျွန်တော်လမ်းညွှန်တယ်နော်အဲ့ဒါကတော့ယူပါယုံနဲ့ဘုရားလမ်းညွှန်စကားပြောတယ်ကျွန်တော်အဲ့ဒီယူပါယုံကိုကြည့်ပြီးမှကျွန်တော်ဘုရားသခင်ကကျွန်တော်ခရားပြည်မှာနေဖို့ဆုံးဖြတ်တယ်အဲ့ယူပါယုံကဘာလဲဆိုရေကာတာကြီးတစ်ခုအကြီးကြီးရေကာတာကြီးတစ်ခုအဲ့ရေကာတာရဲ့ကျိုးသွားပြီးတော့ခရားပြည်ရဲ့မြေပုံခါလေလွှမ်းမိုးသွားတွေ့တယ်အဲ့မှာကျွန်တော်ပြီးကိုလိုအဲ့ဒါဘာတိတ်ပဲလေကျွန်တော်ဘေးအန္တရာယ်တစ်ခုမှရောက်ဖို့လားဖျက်ခဲ့ပြမဟုတ်ဘူးတဲ့အဲ့ဒါကဘာလဲဆိုတော့ခရားပြည်မှာမကြခင်မှာဝိညာဉ်တော်သွန်းလောင်းခြင်းဖြစ်မယ်တဲ့အဲ့ဒီမှာနော်ငါနဲ့မင်းအတူတူလှုပ်လို့မလားလို့ဖျားမေးတယ်ဟာလှုပ်မှာပေါ့ကိုတော့ဒါဝိညာဉ်တော်သွန်းလောင်းမယ်လှုပ်လို့မကျွန်တော်လှုပ်မှာပေါ့ဆိုကျွန်တော်အဲ့နဲ့ဆက်ကလိုက်တော့ခရားပြည်မှာ၄နှစ်နေဖြစ်သွားတယ်ပြီးတော့အိမ်မက်နဲ့စကားပြောတယ်တောင်ကြီးမြို့ပြောင်းဖို့အတွက်ဖျားက21ရက်ဆိုတော့ရက်20မြောက်မှာဖျားအိမ်မက်ယူပေါင်းတဲ့စကားပြောတယ်နော်အိမ်မက်ထဲမှာတင်နန်းလုံနေမိဘမဲ့ကြောင်းမိဘမဲ့ကလေးလည်းရှိရတင်နန်းလည်းလုံနေတယ်နော်ပြီးတဲ့အခါမှာကျွန်တော်တို့အတင်းတော်လည်းလုံတယ်အဲ့ဒီနေရာမှာကျွန်တော်အကြီးကျယ်နော်တခါတည်းဗာလဲအစီအစဉ်လုံနေတယ်အီးတာယာတဲ့အဲ့မြို့ကနော်တောင်ကြီးအီးတာယာကျွန်တော်အရင်မှာကြရားမှာရှိသေးတာဖျားတဲ့ကကျွန်တော်ကြိုပြီးတော့ဖြစ်လာမယ့်ရအောင်ကြိုးပြတယ်မနေ့နိုးလာတော့ဖျားခင်ကိုကျွန်တော်မေးတော့ဖျားခင်ဘာပြောလဲဆိုတော့မင်းအဲ့ဒီကိုပြောင်းရမယ်အတင်းတော်စားရမယ်ဆိုဖျားခင်ကစကားပြောခြင်းရောက်လာအိမ်မက်နဲ့လည်းဖျားစကားပြောတယ်နော်အမျိုးမျိုးပေါ့2020နော်ဒီဇူလိုင်မှာဆိုရင်ကျွန်တော်ဖျားခင်ကနော်ကျွန်တော်စကားပြောတာပေါ့ sorry 2020ဂျွန်မှာနော်ဂျွန်မှာဖျားခင်ကျွန်တော်ကိုစကားပြောတဲ့အရာလေးပေါ့နော်အဲ့ဒါကပထမရက်မှာပဲဖျားကဘာအိမ်မက်တဲ့မှာဘာစကားပြောလဲဆိုတော့ကျွန်တော်အိမ်မက်တဲ့မှာကား accident ဖြစ်တယ်လို့အိမ်မက်တယ်ကား accident ထင်းကြပဲထူးထူးကြပဲအိမ်မက်တယ်ရုပ်ရှင်ကြည့်တယ်လို့ပဲအဲ့ကျွန်တော်အဲ့ဒီမှာကားကိုပတ်ကြည့်တော့ကားပဲဖြစ်တယ်လူကဘာမှမဖြစ်မနဲ့နိုးတော့ကျွန်တော်ဖျားခင်ဆူတောင်းရင်းနဲ့မိတယ်ကိုတော့ဘာပြောချင်တာလဲကိုတော့ဘာသတိပေးချင်တာလဲကိုတော့ဘာနော်အလုပ်လုပ်တာလဲကျွန်တော်ဘာသိစေချင်တယ်ကျွန်တော်ဆူတောင်းတယ်အဲ့မှာဝိညာဉ်တော်ကကျွန်တော်အိမ်မက်နဲ့မှာဘာစကားပြောလဲဆိုတော့ဖျားခင်ကကား accident ဖြစ်မယ်ဒါပေမဲ့တတိထားမောင်ဆုတောင်းကား insurance လုပ်ပါလို့ဝင်သွားစကားပြောတယ်ကောင်းမှာ insurance လည်းမလုပ်ဘူးเนาะကျွန်တော်ရန်ကုန်ရောက်တာကြာပြီကား insurance လည်းမလုပ်အဲ့နဲ့ဖျားခင်စကားပြောတော့ဟုတ်ကဲ့ကိုရောဆိုပြီးတော့အဲ့နေ့မှာပဲဖျားခင်တန်ရောက်လာတော့
ကျွန်တော်မိတ်ဆွေတယောက် insurance တဲ့မိတ်ဆွေတယောက်ကျွန်တော်ဖုန်းဆက်ပြီး insurance လုပ်ချင်တယ်ကားအလိုပဲဆိုတော့အဲ့ဒါ तू ကကျေးဇူးတော်ပဲเนาะ covid ကာလဆိုတော့ तू အကုန်လုပ်ပေးတယ်လုပ်ပေးရုံနဲ့မကောက်เนาะဆိုတော့ तू ကကျွန်တော်မွေးနေ့အတွက်เนาะလက်ဆောင်အနေနဲ့ဆိုပြီးအဲ့ဒီကား insurance လုပ်ပေးတဲ့အမကပဲသူတို့ညီမ2ယောက်ပေါ့เนาะညီမ2ယောက်ကပဲအဲ့ဒီကားအတွက်လိုအပ်တဲ့ကုန်ကြမ်းစီအားလုံးသူတို့ပါဝင်လိုက်တယ်ကျွန်တော်ပြမပေးစရာမလိုဖျားတန်ကြတော့အံ့ဩစရာဖျားထောက်ပံ့ခြင်းရောက်လာအဲ့ဒါကျွန်တော်တို့လည်းအဲ့ဒီကား insurance အားလုံးလုပ်ပြီး9ရက်ကြာကျွန်တော်ပြင်ဦးနေမှာတာသနာကိစ္စနဲ့ပတ်သက်ပြီးကျွန်တော်သွားကြတယ်သွားကြတော့နေပြီးတော့နားရောက်ကန်နေမှာเนาะကျွန်တော်ရဲ့ကားရှိကိုတခါလဲနွားတကောင်ကဒိုင်ပင်ပြစ်ပြီးဝင်ချလာဘလို့မှရှောင်ချင်မရလိုက်ဆိုတော့အဲ့ဒါเนาะနွားတော့လမ်းပြီးမှတခါလဲတည်သွားတာပေါ့နော်အဲ့ကျွန်တော်တို့ကားဘေးထိုးရက်ပြီးတော့ကြီးလိုက်ကားအရှိနော်ကျွန်တော်စီးတဲ့ကားအရှိတစ်ခုလုံးစုပ်ပြတ်တက်သွားပြီးဆက်မောင်းလို့မရရီတိုင်းကြီးတွေအကုန်ပွန့်ထွက်သွားပြီးတော့နွားတကောင်ကျွန်တော်ကားအရှိမှလာပြီးတော့နော်ဟိုကိုယ့်ကိုဆူဆိုက်လုပ်သွားတာပေါ့နော်အဲ့ဆိုတော့ကျွန်တော်လည်းဘာလို့မှမသိဘူးဒါပေမဲ့ညီတချင်းကန်စားဖျားကျူပြောတာပြီးသားချက်ချင်း insurance ဖုန်းဆက်တော့ဖျားကြည့်ဆိုတော့အဲ့ကားပြင်ဆင်စေ insurance အားလုံး insurance ကပြင်ပေးတယ်တပြားမှကုန်စရာမလိုဆိုတော့ဖျားကျူသတိပေးတာနော်ဖျားကျူပြီးတော့ဘာလို့လဲစကားပြောတာနောက်ဒီကိုဗစ်တတိယလိုင်းမှာလေတရက်ကျွန်တော်ဆူတောင်းနေတဲ့အချိန်မှာမနေ့အစိုးရမှာဝิญဉ်တော်ကျွန်တော်စကားပြောတယ်နော်ဆေးတွေဝယ်ပါတဲ့ဒီကိုဗစ်ယောဂါနဲ့ပတ်သက်တဲ့နော်ဖျားနာတာနဲ့ပတ်သက်တဲ့နော်အားစီးတွေနော်ဒီဖျားနာပျောက်စီချောင်းဆိုးပျောက်စီနှာခေါင်းနဲ့ထိတဲ့ဆေးတွေဝယ်ပါတဲ့ဟာတကယ်တော့ပုံမှန်ကျွန်တော်ကဘာဆေးမှဝယ်တာမဟုတ်များဝယ်ပါတဲ့လူတွေကိုကူညီဖို့လုပ်ပါတဲ့ဝิญဉ်တော်အတန်ရောက်လာဟုတ်ကဲ့ကိုရောဆိုအဲ့ဒါကျွန်တော်နော်ဆေးဝါးနဲ့ပတ်သက်တဲ့လုပ်နေတယ်ကျွန်တော်မိတ်ဆွေတယောက်ကိုကျွန်တော်ခေါ်တယ်နော်ပြီးတဲ့အခါသူ့ကိုကျွန်တော်အကူအညီတောင်းတယ်ရန်ကုန်မြို့မှာကျွန်တော်အဲ့ဒီနော်ကိုဗစ်နဲ့ပတ်သက်တဲ့ဆေးတွေဆရာဝန်ညွှန်ကြားတဲ့ဆေးတွေဒီဟွာတွေပေါ့နော်ကျွန်တော်ဝယ်ခိုင်းပြီးတော့လူတွေကိုလှူဖို့အတွက်ကျွန်တော်ဝယ်ခိုင်းတယ်ဖះကြီးဆိုတော့ပဲကျွန်တော်လည်းဝယ်ပြီးရောနောက်နေ့ကျတော့ဆေးတွေဝယ်လို့မရတော့ပြီးတဲ့အခါမှာဈေးတွေအရန်ကြီးသွားတယ်စိုက်နေကုန်ပိတ်သွားတယ်ကြီးဆိုတော့ကြောက်ဒီကိုဗစ်တတိယလိုက်မှာဆိုအဲ့ဆေးတွေအများကြီးကျွန်တော်တို့ကူညီခွင့်ရတယ်နောက်တစ်ခါအဲ့ဆေးဝယ်ပြီးနောက်နေ့မှာဝิญဉ်တော်ကျွန်တော်ဘာစကားပြောလဲဆိုတော့အဲ့ချိန်မှာကလေးမျိုးမှာလည်းဒီအောက်ဆီဂျင်ကိစ္စပြဿနာမတက်သေးဘူးဝิญဉ်တော်ကျွန်တော်ဘာစကားပြောလဲဆိုတော့အောက်ဆီဂျင်ဝယ်ပါတဲ့လိုအပ်တဲ့သူတွေကိုကူညီဖို့တော့အောက်ဆီဂျင်ဝယ်ပါတဲ့ဟာကျွန်တော်အရင်လန့်သွားတယ်ဖခင်တခင်ဒီအောက်ဆီဂျင်ကိစ္စတွေတကယ်တော့လူမှုကယ်ဆယ်ရေးလုပ်ငန်းတွေကကျွန်တော်ကသိမလို့ခက်ခဲတဲ့မိသားစုတွေအတင်းသားတွေယုံကြည်သူတွေအမှုတော်ဆောင်တွေတော့စန်နေစီတွေကျွန်တော်ပေးတာပေါ့နော်ဒါပေမဲ့အများကြီးအဲ့လောက်ကြီးလောက်ရလောက်အောက်ဆီဂျင်တွေစီးဝါးတွေကျွန်တော်တခါမလုပ်ဘူးဒါပေမဲ့ဝิญဉ်တော်နိုးဆိုတော့ကျွန်တော်စပြီးဆက်ဆွဲတယ်အောက်ဆီဂျင်နော်ဒီဟိုပါပေါ့နော်စက်ရုံဆက်သွဲတော့အောက်ဆီဂျင်စက်ရုံကပြောတယ်ဆရာတဲ့အဲ့လောက်နော်အများကြီးဝယ်ထားကြပါကျွန်တော်10လုံးမှာအများကြီးဝယ်တော့တစ်လုံးပဲဝယ်လိုအပ်မှပဲပေါ့ကျွန်တော်ကူညီရေးလုပ်မလို့ကျွန်တော်နော်ဒီခက်ခဲတဲ့သူတွေအောက်ဆီဂျင်တွေတဲ့သူတွေပေးမလို့ပါဆိုတော့အများကြီးမဝင်တစ်လုံးပဲဝယ်တာအချိန်မရွေးဖုန်းဆက်ကျွန်တော်ညတကောင်လဲကျွန်တော်နော်အောက်ဆီဂျင်ထုတ်ပြီးမယ်ဆိုတော့လိုအပ်ရင်ပြောပါဆိုတော့ဟုတ်ကဲ့ဒါပေမဲ့ကျွန်တော်10လုံးတော့ပို့လိုက်ပါဆို10လုံးပို့လိုက်မကြောက်အောက်ဆီဂျင်ပြဿနာတက်ရောရန်ကုန်တမျိုးလုံးအောက်ဆီဂျင်ရှာလို့မရတော့အဲ့ဒီစက်ရုံနဲ့ဖုန်းဆက်တာဖုန်းကင်တော့မန်နေဂျာနော်ဖျားအတန်တော့ဘလောက်အံ့ဩစရာမန်နေဂျာစကားတော့နိုင်ကျွန်တော်သွားပြီအဲ့တော့အဲ့အောက်ဆီဂျင်ဆယ်လုံးနဲ့ကျွန်တော်မွေးနေ့ဇူလိုင်14ရက်နေ့မှာကျေးဇူးတော်ကြောင့်နော်အောက်ဆီဂျင်လိုအပ်တဲ့သူတွေကျွန်တော်တို့ကူညီပေးခွင့်ရတယ်အမှုတော်ဆောင်နေရောနော်လိုအပ်တဲ့ယုံကြည်သူတွေအတွက်ရောတော်များအောက်ဆီဂျင်ကိုကူညီခွင့်ရတယ်နော်ဆိုတော့တကယ်ကိုအဲ့ချိန်မှာအောက်ဆီဂျင်က15သိန်း30ဖြစ်သွားပြီဒါပေမဲ့ရှိတဲ့ဟာလေးနဲ့နော်တန်းစီနော်ဖြည့်ပြီးပြန်ပို့တချို့နေရာမှာရောင်းတဲ့ဟာဝယ်ပြီးတော့နော်အမှုတော်ဆောင်ကြီးတွေเนาะတကယ်လိုအပ်တဲ့သူတွေเนาะအများကြီးကျွန်တော်တို့ကူညီခွင့်ရတယ်ဖခင်ကြီးဆိုတော့ပဲဖခင်အတန်ကြားတဲ့အခါမှာတယောက် mission တွေเนาะ family တွေဘဝအောင်မြင်ရေးအတွက်အရေးကြီးဆုံးကဖခင်အတန်ပဲအရေးကြီးတယ်เนาะအဲ့ဒီအောက်ဆီဂျင်ကိစ္စနဲ့တကယ်ကိုလိုအပ်တဲ့သူတွေတေခံနေလူတွေအများကြီးဒါပေမဲ့အောက်ဆီဂျင်ပေးပြီးတော့အသက်ရှင်တာတော့မဟုတ်ပါဘူးတချို့လည်းအောက်ဆီဂျင်ပေးနေဆုံးသွားတဲ့သူတွေအများကြီးရှိပါတယ်ဒါပေမဲ့ဖျားတန်ကြတော့လိုအပ်နေတဲ့သူတွေကိုလိုအပ်တဲ့ချိန်မှာပေးခွင့်ရတယ်အဲ့ချိန်မှာပတ်စံဘယ်လောက်ရှိအောက်ဆီဂျင်မရဖျားကျေးဇူးတော်ကြောင့်ကျွန်တော်တို့ကလှုပ်ဆောင်သူများတဲ့အမြဲတမ်းဦးပြီးတော့သူများတဲ့အမြဲတမ်းအရှိရောက်နေတယ်ဖျားကျေးဇူးတော်ပဲနောက်တော့ကဖျားကကျွန်တော်ဘာနှိုးစော်လဲဆိုတော့ခက်ခဲတဲ့အမှုတော်ဆောင်တွေကိုကူညီရမယ်လို့ဖျားပြောဟာကိုတော့ကျွန်တော်မှပတ်စံမှမရှိတာကျွန်တော်တို့ ministry ကလည်းဒီလိုပဲသွားတယ်ဘယ်လိုလုပ်မလဲဖျားကန်ပြောတယ်ငါစကားကိုယုံပါဆိုတော့အဲ့ဒါကျွန်တော်စယုံကြည်တယ်ကြီးညာတယ်ဆုတောင်းတယ်ဖျားတခင်ရှိမှဝင်ခံတယ်ကျေးဇူးတော်ကြောင့်အခုကျွန်တော်တို့9လပိုင်း10လပိုင်း17လပိုင်း3လနော်ဆိုတော့ကျွန်တော်တို့အမှုတော်ဆောင်200ကျော်250နီးပါးလောက်ရှိတယ်အဲ့ဒါကိုကျွန်တော်တို့လတိုင်းကျွန်တော်တို့ကူညီငွေကျွန်တော်တို့ပေးနိုင်တယ်အခုလာမယ့်ဒီဇင်ဘာမှာလည်းကျွန်တော်တို့ပေးအောင်မှာဖြစ်တယ်ဆိုတော့ဒီကျေးဇူးတော်ကြောင့်ဒီနောက်ဆုံးเนาะ90 17စနစ်ဒီ4လမှာအမှုတော်ဆောင်ပေါင်းမြောက်များစွာလိုအပ်နေတဲ့သူတွေပေါင်းများစွာကိုကူညီခွင့်ရတယ်
ဖယားရဲ့ဂျေဇုတော်ပဲဖယားတန်ကြားရင်မှတ်ထားပါညီကောင်မောင်တွေဖယားကကျွန်တော်တို့ကိုပျက်စီးခြင်းကနေကယ်မယ်ဖယားတန်ကြားရင် ministry တွေဖယားတခင်နော်လှုပ်စေခြင်းနဲ့အလိုတော်တွေကိုကျွန်တော်တို့လှုပ်ခွင့်ရမယ်ဖယားတန်ကြားရင်ကျွန်တော်တို့ဘဝမှာလူတွေမစင်စားဘူးတဲ့လူတွေဘလို့မှမဖြစ်နိုင်တဲ့အရာတွေကိုလှုပ်ခွင့်ရမယ်ဒါကြောင့်အရေးကြီးဆုံးကမှတ်ထားပါဘာလို့လောက်ရမှန်းမသိဘူးဆိုရင်စိတ်တမကြပါနဲ့ဖယားတန်နားထောင်ပါဖယားတန်ကြားဖို့စက္ကပ်ပါလိုအပ်ရင်အစာရှောင်ပါလိုအပ်ရင်ကျွန်တော်တို့နော်ခြေတော့ပါစကနေညလုံးပေါက်ဆုတောင်းပါနော်တနေ့ကုန်ဆုတောင်းပါကျမ်းစာဖတ်ပါဖယားအပန်ကြားရင်အံ့ဩပွေရပတ်တာကထူးခြားလာလိမ့်မယ်ကြောင့်ကျွန်တော်တို့အပတ်တာမှာအရေးကြီးဆုံးပါလေအဲ့ဒီဖယားတန်ကြားခြင်းပဲအဲ့ဒါဘယ်သူတွေကြားခွင့်ရှိတယ်တိုးတိုင်းယုံကြည်သူတိုင်းဟာဆီယာဇော်လင်းအောင်တော့ဟုတ်တာပေါ့အမှုတော်ဆောင်အဲ့လိုမဟုတ်ဘူးညီကောင်တော့ဘလောက်အမှုတော်တက်တန်ဘလောက်ကြောင်မို့ကျွန်တော်စပြီးတော့ပြောင်းလဲကာစားတွေကအမှုတော်ဆောင်ကာစားတွေကဖျားတန်ကြတယ်အဲ့ဒီဖျားရဲ့လမ်းပြမှုနောက်ကိုလိုက်ရင်နဲ့ဘဝတတာကောင်းချီးရတဲ့တိုးတက်တဲ့အောင်းမြင့်တဲ့တင့်ကိုလည်းအဲ့ဒီဖျားကအဲ့ဒီနီးတိုင်းပဲလမ်းပြခြင်းနဲ့ဥဆောင်ခြင်းနဲ့ကောင်းချီးပေးခြင်းနဲ့ဆိုတာနော်ကျွန်တော်ဝင်ငှပါတယ်အရောက်ချစ်တဲ့အောင်ဖျားကောင်းချီးပေးပါစေအာမင်